ဒီမတွေးကြရင်အကောင်းသားဆိုတဲ့ချင်းလေးကလည်းတကယ်ဦးဆိုင်မောင်ရဲ့ဦးဆိုင်မောင်ပေါ့နော်ဆိုင်ဆိုင်မောင်ရဲ့တကယ်ကိုကောင်းတဲ့ချင်းလေးပါကျွန်တော်တို့ဂီတာမတီးတက်ခင်ဟိုကလေးဘွားကလေးကကျွန်တော်အဖေကကားကိတ်လို့တော့ကားသမားတွေအများအားဖြန့်နေတာပေါ့နော်ကားသမားတွေအတွက်ကလည်းဟိုအရင်နည်းကိုနားထောင်ရင် feeling နာမဲ့ချင်းပါပဲဒီချင်းကလေအဲ့တော့ဒီတချင်းလေး intro လေးကလည်းသူငွေရင်အတိုင်းလေးကျွန်တော်တီးထတာပါဆိုလိုကြောက်မှသာကျွန်တော်ကိုပေါ့ကိုကို creation လေးလည်းကိုတီးခဲ့တာဗောနော်သူက key ကတော့ F ဒါပေမဲ့သူကဒီ G minor နဲ့စတာဗောနော် G minor နဲ့စတဲ့အတွက်ကျွန်တော်တို့က re ကနေစပြီးယူရတာဗောနော်အဲ့ပေါင်းနေမီယိုဆိုနေပေါင်းနေရေယိုဖာနဲ့ပြန်ပေါင်းနေဒိုမီနဲ့ပေါ့နော်တီနဲ့ရေနဲ့ဆိုလိုလေးမှာ first store လည်းဖြစ်တယ်တချို့နေရာလေးတွေလေးလုံးတွဲလေးတွေအစိတ်လေးတွေတီးတာဖြစ်တဲ့အတွက်ဟိုလိုက်တီးတဲ့လူဟာ practice တော်တော်ရှိထားမှဒီတီးရတာ smooth ဖြစ်မှာပေါ့နော်လွယ်ကူမယ်ချောမွေ့မယ်နှမဆိုရင်ဒီဘုံစာစိတ်တွေများပြီးတော့တချို့တွေတီးတာရှိတယ်အဲ့လိုမျိုးလက်အကွက်တွေနဲ့အတန်နဲ့တချို့ထိမိတာတွေရှိတယ်မထိမိတာတွေရှိတယ်အဲ့လိုမျိုးပေါ့တငယ်ချင်းတွေတချို့ညီတွေပေါ့အဲ့လိုမျိုးတီးကြတယ်ကျွန်တော်မြင်မှုပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းဒီချင်းတကယ်တကယ်တီးမယ်ဆိုတော့လေ့ကျင့်ပြီးမှတီးလို့ရမယ်တချင်းမှာစင်ပေါ်မှာဆိုလဲလေအဲ့တော့ဒီချင်းမှာကျွန်တော်တို့ F ပေါ့နော် F မှာကျွန်တော်စယူတဲ့ချင်းမှာဆိုဒိုတီလာဆိုကျွန်တော်ဒီလိုကြီးလည်းမဆွဲပါဘူးဆိုအရှိမရှိတဲ့ဆို flat ကနေဆက်ဆွဲပါတယ်ဒီ major ဖြစ်တဲ့အတွက်လာရဲ့သူ့ရဲ့ထာပေါ့သူ့ရဲ့ကရဲ့ထာရဲ့အရှိသူ့ကရဲ့လာဖလက်ပေါ့နော်
ီမိုင်နာပေါ့ဂျီမိုင်နာမှာလည်းအဲ့လိုပဲကဲ့ရဲ့အလုံးလေးတွေဆွဲဆွဲပြီးယူရတာပါC ရဲ့ဟာမိုနီအတွဲလုံးလေးပေါ့နော်အဲ့လိုလေးတီးတာပေါ့မှာရှိတဲ့ကော့ကိုပဲသူ B flat အနေနဲ့ပြောမယ်ဆိုရင်သူ B flat တီးတဲ့ဟာကိုပြောမယ်ဆိုရင်ဆိုMi fa so do re mi အဲ့တော့တီးလိုက်တာပါနော် F ကလည်းအဲ့လိုပဲသူကဒီ F ကမီအာမောမီဖာဆိုပဲမီဖာဆိုမမအောက်ကမီနဲ့တွဲတာပေါ့နော B flat chord လေးရဲ့ A minor G minor လက်ကလေးကိုကျွန်တော်တီးမယ်ဆိုလေဒီနေရာကဒီလက်တကြွယ်ကိုဒီဘက်ကိုသွားလိုက်ကြမှဒီနောက်ကဟာတွေဆက်တီးလို့အဆင်ပြေမှာပါဆလာလေးသွားလိုက်တာပါနော်